ပြည်သူများအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြမကျန်းကန်လေးကအချစ်ကြီးတဲ့တာနောယခဘီလူကြောင့်ကိုတင်ဆက်ပေးခြင်းပါတယ်ရှင်ရှီကာကရတေတဘာသတင်းသုံးနေတဲ့ကျောင်းတင်ကန်နာကတော့အုပ်ထဲမှာတာနောယခဘီလူကြီးအပိုင်းစာနေထိုင်ပါတယ်အဲ့ဒီဘီလူကြီးကရှင်ရသိအနာမှာနေပြီးတော့တရားနာယူပေမဲ့အကျိုးတရားကမရသေးပါဘူးဘာလို့လဲဆိုတော့သူဟာတအားကိုအသားစားကျူတာဆိုတော့တက်ရှိတဲ့တဲ့ဝါတွေကိုပဲဖမ်းယူတက်ဖြတ်စားတောက်ချင်နေတာကြောင့်ဖြစ်ပါတယ်။တနေ့တော့ခီးသွွားလူတစုဟာအဲ့ဒီဘီလူကြီးရှိတဲ့တုတ်ထဲကိုဖျက်ပြီးတော့ခီးလန်းသွားရပါတယ်။အဲ့ဒီတဲမှာအလို့တရားချောမောလှပပြီးတော့ရွှေအစင်းလိုပဲဝင်းဝါတဲ့အသားရည်ရှိပြီးမင်းသူတကာငေးယူရလောက်တဲ့ကာတိတိုင်းသူတို့ဦးလဲပါပါတယ်။သူတို့ကဘီလူကြီးကိုလည်းမြင်ရောလှမ်းပြီးတော့ထွက်ပြေးကြတာပေါ့။ကာတီတိုင်းသူမေမချောလဲလန့်ပြီးတော့ပြေးပြင်မယ်မလွတ်မြောက်ဖဲတာနောယခဘီလူရဲ့ဖန်စီချင်းကိုခံလိုက်ရပါတော့တယ်အခါတိုင်းတော့ဘီလူကြီးကလူတွေကိုဖမ်းပြီးရင်သူ့ရဲ့အုပ်ဘူးထဲမှာပိတ်လောင်ထားပြီးအစာငတ်ရေငတ်ထားပါတယ်ပြီးတော့မှသူစားကျင်တဲ့အခါမျိုးမှာတော့အလွယ်တကူစားတော့တာပေါ့အခုကာတီတိုင်းသူကိုကြတော့ဘီလူကမစားရတော့ပါဘူးတအားချောတအားလာတဲ့အတွက်ဘီလူကြီးကမြင်မြင်ချင်းကိုမြေတားတတ်ဝင်ချစ်ခင်သွားခဲ့ပါတယ်ဒါနဲ့ဘီလူကြီးကကာတီတိုင်းသူသူ့မယားအချောလာလေးကိုဘသူမှမမြင်ရတဲ့လှုပ်ဝက်လိုင်းကူထဲမှာတော့တွားပြီးတော့ဖွင့်ထားခဲ့ပါတယ်။သူအသက်သမ ्या ချစ်ရတဲ့မယားအတွက်အမဲသာငါချိုးချင်းတတိတဥတွေကိုရှာဖွေကြွေးမွေးပြီးစောင့်ရှောက်ခဲ့တယ်။ပြီးတော့တောထဲမှာတော့အဝတ်အစားမရှိပေမဲ့သူ့မယားအတွက်ဆိုပြီးတော့လှပစမ်းကြတဲ့အဝတ်အစားတွေကိုရအောင်ရှာဖွေပြီးစင်မြန်းပေးပါတယ်။ကြောက်မြတ်ယတနာတွေကိုလည်းအမျိုးမျိုးဝတ်ဆင်ပေးပြီးတော့အယုတ်လေးတရုတ်လိုအလားကြည့်ထားပါတယ်။တားနေရင်အားရလာဆိုတော့အားမရပြန်ပါဘူးသူ့ကိုထားခဲ့ပြီးထွက်ပြေးမှဆိုတော့ရွှေကျုပ်တစ်ခုကိုဖန်ဆင်းပြီးတော့အဲ့ချင်ရောက်ရင်သူ့မိမကိုအဲ့ကျုပ်ထဲမှာအိပ်စေပါတယ်ဘီလူကြီးကဘဲကိုသွားသွားအဲ့ဒီကျုပ်ကိုငုံပြီးတော့သူ့မိမကိုကိုနဲ့မကွာအမြဲဆောင်ယူသွားပါတော့တယ်ဒီနေ့တော့တာနောယခဟာရေချိုးဖို့ဆိုပြီးတော့ကြာမျိုးငါးပါးနဲ့ပြည်စုံတဲ့ကံကိုသွားခဲ့ပါတယ်ရေကံရောက်တော့ရွှေကျုပ်ကိုဖွင့်သူ့မယားကိုထုတ်ပြီးတော့ကြာမျိုးငါးပါးနဲ့ပြည်စုံတဲ့ကံထဲမှာရေချိုးပေးတာပေါ့ပြီးတော့အမွှေးနတ်သားတွေလိမ့်ချံပြီးတော့အဝတ်စားတစ်တီကိုဆင်မြန်ပေးပါတယ်အဲ့ဒီမှာသူ့မယားရဲ့အသားကအေးနေတော့ချက်ချင်းကျုပ်ထဲကိုမထည့်သေးပဲနေပူစာလှုံစေလိုက်ပါတယ်ရွှေကျုပ်ဘီမှာနေပူစာလှုံခိုင်းထားပြီးတော့သူကတော့ခက်လန်းလန်းကရေနဲ့ထဲမှာရေချိုးနေတာပေါ့အခုမှပဲအပြင်လောကကိုပြန်မြင်ရတဲ့ရွှေကျုံမေကလည်းဟိုဟိုတီတီလိုက်ကြည့်ရင်းနဲ့ပဲတန်လျက်ကြီးလွယ်ပြီးကောင်းကင်မှာခရီးသွားနေတဲ့ဝိဇ္ဇတို့တစ်ပါးကိုတွေ့ရပါတယ်။အခုမှပဲလူဆိုတာကိုပြန်မြင်ရတဲ့ရွှေကျုံမေဟာသူမစီကိုအမြင်လာဖို့ဘီလူကြီးမကြောက်အောင်လက်ရက်လှမ်းခေါ်လိုက်ပါတယ်။တောက်ပြောင်လာတဲ့ဝိအစားတွေနဲ့အလွန်တရာချောမောလာပါတဲ့အမိမကလှမ်းခေါ်တော့ဝိဇ္ဇတို့လည်းဝေဟင်ထက်ကနေချက်ချင်းဆင်လာပါတော့တယ်။အောက်လေရောက်ကောရွှေကျုံမေကမြင်မြန်ဝင်ဆိုပြီးတော့ရွှေကျုံထဲကိုထည့်ထားလိုက်ပါတယ်။ဘီလူကြီးမမြင်အောင်ပုံနေဆိုပြီးတော့ဝိယုံလာတချို့နဲ့ဖုံးအောင်ထားလိုက်တာပေါ့ခဏနေတော့တာနောယခဘီလူကြီးကရေချိုးတန့်စင်ပြီးတော့ပြန်လာတာပေါ့အခါတိုင်းလူပဲအောင်းမိပြီးတော့ရွှေကျုပ်ကိုဖွင့်စင်မနေတော့ဘဲနဲ့သူ့မိမကိုထည့်ပြီးတော့ရွှေကျုပ်ကိုမြှို့ချပြီးပြန်လာတာပေါ့ဒါနဲ့သူလန်းခုလက်မှာရေသေးကြီးကိုတွားပြီးတတိယလိုက်တယ်ငါလည်းဟိုကိစ္စဒီကိစ္စတွေနဲ့ရေသေးကြီးကိုမိလျှော်နေရကြပြီသူတရားတွေလည်းမနာရတာကြာခဲ့ပြီဒီနေ့တော့ဝင်းပူအောင်မဟဲ့ဆိုပြီးတော့သူနေတဲ့ကြောက်ကူကိုတက်မပြန်တော့ပဲရေသေးရဲ့အကြောင်းတင်ခန်းရှိတဲ့နေရာကိုလှမ်းဝင်လိုက်ပါတယ်အဲဒီမှာရေသေးကလည်းတရားမှန်နေရင်ကနေဘီလူလှမ်းဝင်လာတာကိုမြင်လိုက်ပါတယ်ဘီလူပိုက်ထဲကလူနှစ်ယောက်ရဲ့အကြောင်းကိုလည်းမြင်လိုက်တယ်ဒါနဲ့ပဲယသိကသင်တို့သုံးယောက်သားဘယ်အရက်ကလာကြတာလဲသင်တို့လာတာကောင်းသောလာခြင်းသာဖြစ်ပေတယ်သင်တို့နှစ်ယောက်ပတ်တဲ့နေရာတွေမှာထိုင်ကြသင်တို့အားလုံးကျမ်းမာလေးစားလို့ခရီးဥကြုံပြုပါတယ်ယသိရဲ့အဲ့ဒီလိုမိမာတဲ့စကားကိုလည်းကြားရောဘီလူကြီးကတွေ့ဝေးသွားခဲ့ပါတယ်ငါလာတာတယောက်တည်းပါဘာလို့သုံးယောက်လို့ပြောရတာလဲဘသူပါသေးလို့လဲရှင်ယသိကဘာကိုရည်ရွယ်ပါလိ။အိုးမေးကြည့်လိုက်တာပဲကောင်းပါလိဆိုပြီးတော့ရှင်ရသေးကြောက်လာဒီမှာတယောက်တည်းပါဘာလို့သုံးယောက်လို့ပြောရတာလဲဒီလိုလဲမေးရောရသေးကတာနော်တင့်မမရရှိလားရှိပါတယ်ရှင်ရသေးနားထောင်တာနော်တင်ကတော့ချက်မကြတဲ့မရကိုလုံလုံချုံချုံရှိစေခြင်းလို့ရွှေကျုပ်ထဲမှာထားပြီးဝမ်းတဲမြူထားခဲ့တယ်တင်သွားလျာကိုယူဆောင်သွားတယ်တင်ကတော့လုံချုံပြီလို့ထင်နေတယ်ဟောအခုတော့တင်ဝမ်းထဲမှာတင်မရကတခြားလူနဲ့အတူရှိနေတယ်ဝိဇ္ဇတို့နဲ့အတူရှိနေတယ်သူတို့ကိုမြင်ရတာကြောင့်ငါကသုံးယောက်လို့ပြောရခြင်းပါဒီစကားကိုလည်းကြားရောတာနောယခဘီလူကအစိုးရင်ထိတ်လန့်သွားခဲ့တယ်။ဝိဇ္ဇရူဆိုတာကလည်းသူ့တဲ့တကူကြီးရဲ့မာယာလည်းကြီးတယ်ဆိုတော့ကြောက်သွားခဲ့တယ်။
မတော်တဆသူအမြဲတမ်းဆောင်နေကြတန်လျက်ကြီးနဲ့များငှောက်ဝမ်းပိုက်ကိုခွဲပြီးထွက်ပြီးရင်ငါတို့ဒုက္ခပဲဆိုပြီးတော့ချွေတီချွေပေါက်တွေတောင်ကြလာပါတယ်။ဒါနဲ့ပဲမဖြစ်ချေဘူးဟဲ့ဆိုပြီးတော့ကျုပ်ကိုအန်ချလိုက်ပါတယ်။ကျုပ်ဖုံးကိုဖွင့်လိုက်တော့ဝိစဒုကလည်းမှန်နိုင်ကိုရုပ်ပြီးတန်လျက်ကိုဆွဲကောင်းဝင်ကိုတရှိန်ထိုးပြန်တက်သွားပါတော့တယ်။ ဒါကိုလည်းမြင်ရောဘီလူကအရှင်ကျွန်ုပ်၏အတတ်နဲ့အချက်ကိုအရှင်ယသေးကသာကဲခဲ့ပါ၏ရွှေကျုံမေကကျွန်ုပ်ရဲ့ကျေးဇူးတစ္ဆာကိုမှမထောက်ကျွန်ုပ်အပေါ်မေတ္တာမထားမမှန်သောနိလန့်ကိုမှရက်ဆက်စွာပြုကျင်ခဲ့ပါတယ်သူကိုမပေါင်းသင့်အမှန်ကျွန်ုပ်အခုသိပါပြီအခုတော့ရှင်ယသေးကြောင့်သာကျွန်ုပ်ချမ်းသာရပါပေတယ်ဤရုပ်မှာတော့မိမကိုကျွန်ုပ်အရှင်မထားဆိုပြီးတော့ဒေါသတွေထွက်နေတော့ယသေး
ွေချုပ်မေကိုရင်းနာနာနဲ့ဆုံးလွတ်လိုက်ပါတော့တယ်ဒီပုံဝိထုထဲမှာသင်္ကန်းစာယူစရာကတော့1500တော့ကိလေသာအချစ်တွေမှာအပြင်းအလန်ချစ်ချင်းမြတ်တာမပါဘဲနဲ့တဦးတယောက်ထဲကနေပြီးတော့ဘလောက်ပင်ချစ်မြတ်လို့ဂယုဆိုင်စီကမူနောက်ဆုံးတွင်အခြားသောသူနဲ့တတ်မှတ်ဖောက်ပြန်တတ်တော့အလီအထရှိကြောင်းမှတ်သားရပါတယ်နောက်ထပ်စိတ်ဝင်စားစရာအသစ်တွေအကြောင်းအရာအသစ်တွေကိုနားဆင်ခြင်းရင်တော့ကျမတို့ရဲ့ channel လေးကို like and subscribe လေးနဲ့ဘေးကနေဒီခေါင်းလောင်းလေးကိုနှိပ်ပေးသွားကြကြပါအောင်ရှင်နားဆင်ပေးခဲ့ကြတဲ့ပြည်သူများအားလုံးပျော်ရွှင်စရာအချိန်လေးတွေကိုပိုင်ဆိုင်နိုင်ကြပြီးတော့ကောင်းကျိုးလိုရာဆန္ဒမှန်သမျှပြေဝကြပါစေရှင်